ဖီဖူဒပွဲဒါတိတကောခလက်တဲ့မောတိကပါမထဘိုတကေရဆေငယ်ပါတဲ့နဲ့လားတနီအီမူဖဖာနီခီတုတစီကိုလာအဂက်အတော်တစီအနည်းနဲ့လားတနေဤဘွက်ကွတိစကမထတကောလာလီယောဟာစရတစီခီအစဘခီစီလူဘဒူလခီစီခူအဘူးကဆခရီသို့တော်ပပလားထပြန်နေပဝဲအတဟဲဥခော့ကေတအားကေတော်စိဘတဲဘပဝဲခေါပလုလဘူးကလီအေအတတဲဖို့နေလားဖဲနေခရစ်စီဝဲယစီဘတဲဘသူတော်တော်လုံးလုံးဘူးကလီတပြုမေတလော်တဲလဟော့ခို့တော်ဥတီဘတော်အိုဒအတတပြုဟောလားမေဥတီတော်ပါထဝဲအဖလလနေလအေးခရီတာပပလာတာအီမေလေခရီအသားဥပပလာတဲပလာထနကေတောက်မှုတော့ဘောမှုအရေတမီအခုခရီတဲပလာထဝဲတကတိုဒိုဖိုအင်းလားဘာမနေလဲခရီထရီထတကတိုဒိုတဖလလဲအပင့်ဝဲဘူးကလီတေတဖအေးအခုလနေတကတိုဒိုအီမေလေပွာကောငါသေးနာပညောဝဲတာခုနေလားဘူသာဖို့တပြည့်မေဥတီမတော့အတိကဟဲ့ဥထော့ဒုထော့သတ်ထော့ကသေးနေဝဲလားခရီးအတစီကတိုတို့ဤမေစစ်ကောအဝဲအဲ့တော်ပတ်ဖလားထော့ဝဲတပ်ပတုစီရတာဝီတော့အတရဲ့စစ်တဲ့သမှုထော့ကေအကေအကလိုဝီလက်တန်နေဟိုဘွားကညောတိတဖဒိုနေပွပါကေဘောမှုအတောက်အမှုအထုအယောကေပတ်ဖလားထော့စစ်ကောဝဲနေလားတဘလူတမီနေမေလာခရီအတတုသိယတာဟိုပတိပါကေဝဲတမူအတတုတသတမီနေလောတတတော်ဒေါပွေတီတကောတေသီဒီတော့ပကဒောနေပါကေတကေအောပကပမန်နေနေကေဝဲတတကေတဝါသစ်တဖနေလောတလအတကေတဝါသစ်တဖဒီတော့ပကမန်နေနေကေဝဲအောတသိညာနာပွတော်တသိပသူပသနေမေဝဲတကားတို့တမိနေလားလဲအဂတ်မီပစီတိလပကမသိပဆလကေပတပထထသာပတသုကိတာကာတတိတဖအဝေးပပသိထုထကွေတတရေတဝါလဲအောလဲပသုကိတာလဲပုတိတဖနေလားပစီတိစကလဲပတကဆာပကပတုစာတုတိပသာအတသာလောတာကွေလောနေပစီသိဝဲသိသိနေလားတိုက်အစ်တေတဖာမေဝဲတတမီလဲပသိတုနောအိုမှုနေကေဒီယွာအတဘာသာအတဝီပဟတ်စကေညုကွေတလဲအဒွတ်ဒုကလအတတော့ယွာအတသို့တသောတေတဖာနေလားတိတကောဒေါပွဲတေတီတတတော့လက်တနီဤလိတတာခုကဆောအတသို့တသောဘူးတတကေတဝလက်အုပ်ဝဲလက်ပကုညာပူပသူကိတလက်ပူတစ်တပါသေပစ်ကတူဆူနက်ကလနစ်ကေဝီအိုမူမထွက်ကေဒီယူအာအတပအသာကလက်အတော်ဝီကသိနေပါကေမူခုဘောမူအခုဖာကောပပတကွဲကေဝဲနေလောတဘလူတမလော